ตะภะคะวะโตอะระหะโตธัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตธัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตธัมมาสัมพุทธัสสะအာဟိစိတ်အာဟိစိတ်မှာဦးဇင်းတို့ခဏတပုတ်ချင်းတော့သက္ခုသောတာကနာဇင်ဝါကာယကာယမှာဒုက္ခတို့ဒုက္ခတို့နောက်တစ်ခုချင်းရှင်းပြပြီးပြီအာဟိကုသလဝိပက်နဲ့အာကုသလဝိပက်အာကုသလဝိပက်က9ပါးအာဟိကုသလဝိပက်ကပါလဲ10ပါးဘာကွာတယ်လဲဆိုတော့အာကုသလဝိပက်မှာတန်တိရဏကတစ်ပါးပဲရှိတယ်အာဟိကုသလဝိပက်မှာကျတော့တန်တိရဏက2ပါးရှိတယ်နော်အဲ့ဒါဘာကွာတယ်လဲလို့ပြောနေချင်မင်းတဲ့ကကြတော့အာဟိကုသလဝိပက်မှာကျတော့တန်တိရဏ2ပါးရှိတယ်ဘာကွာသွားလဲဆိုတော့အိဋ္ဌာယုံရဲ့အိဋ္ဌမစ္ဆတာယုံရဲ့လို့ပြောတယ်အိဋ္ဌာအောင်ဆိုရင်ကောင်းတယ်ဆိုတော့သောမနတဖြစ်မလားဥပ္ပခဖြစ်မလားအိဋ္ဌာယုံမှာဆိုရင်သောမနတအိဋ္ဌမစ္ဆတာယုံဆိုတော့အလယ်လက်ပဲဆိုတော့ဥပ္ပခဖြစ်တာပေါ့နော်သူကအာယုံနှမျိုးကွဲပြားနိုင်တဲ့အတွက်သောမနတသံဃရဏလည်းရှိတယ်ဥပ္ပခသံဃရဏလည်းရှိအကုသလဝိပဿနာမှာကြတော့အနိဋ္ဌာယုံတတ်ပဲအကုသလဝိပဿဆိုတာကောင်းတာကိုမြင်ရလားမကောင်းတာကိုမြင်ရလားမကောင်းတာကိုမြင်ရတော့မကောင်းတာတွေဆိုရင်ဦးဇင်းတို့ကအနိဋ္ဌာယုံတတ်တာရှိတယ်ဒါလေးခွဲပြနော်ဒါလေးကိုခွဲပြအကုသလဝိပဿဆိုတော့ထားပါတော့ဗျာဦးဇင်းတို့ဗာလဲဆိုတော့ဟို88တုန်းကတီဗီမှာပြတဲ့ခေါင်းကြီးပြတ်တာကြီးဘာကြီးပြတ်တာကြီးတတ်တာကြီးပြတ်တာကြီးအဲ့ဒါတွေကစိတ်ဟိုရင်းဖြစ်တဲ့လူတွေမကြည့်ပါနဲ့ဗာနဲ့ညာနဲ့เนาะဒီလိုရင်းဖြစ်အဲ့ဒါတွေကအိဋ္ဌာမလားအိဋ္ဌာယုံအိဋ္ဌာယုံကြီးပြเนาะအိဋ္ဌာယုံကိုကြည့်ရတယ်ဆိုတာကုသိုလ်ရဲ့အကျိုးလားအကုသိုလ်ရဲ့အကျိုးလားအကုသိုလ်ရဲ့အကျိုးအဲ့ဒါကြောင့်ကြည့်ဆိုကြလဲအဲ့ဒါကိုကြည့်ခြင်းတယ်เนาะပို့ပြီးတော့ကြည့်ခြင်းတယ်လို့ဖြစ်တယ်ဒါပါရင်းနေအဲ့ဒါတော့အိဋ္ဌာယုံမှာကြတော့အကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးဆိုအနိဋ္ဌာယုံမှာဗျာတဲ့အနိဋ္ဌာယုံကြီးကိုမြင်ရတဲ့အခါမှာဒေါမနတဖြစ်မလားဒေါမနတဖြစ်နော်ဒေါမနတဒေါမနတဖြစ်ရင်တဲ့ဒါဆိုရင်ဒေါမနတသံဃရဏလို့ပြောရင်မရဘူးလားဗျာမရဘူးဘာသာသူကဘာလဲဆိုတော့သူကဒေါမနတသံဃရဏလို့ပြောလို့ရမလားဗျာလို့ဆိုတဲ့အခါကျတော့ဒေါမနတဆိုတဲ့အမည်ကအကုသိုလ်ရဲ့အမည်ဗျ။အားရဲ့အမည်လေ။အကုသိုလ်ရဲ့အမည်အကုသိုလ်ဇတ်လို့ခေါ်တယ်။အာဟိစိတ်ကြတော့ဝိပက်တရားဆိုတော့ဝိပက်ကအပြာကတဇတ်။ဒါလေးလိုက်ခွဲတာ။ဒါကြောင့်မလို့အကုသိုလ်ဒေါမနတလို့ပြောရင်အကုသိုလ်ဇတ်ဖြစ်သွားမယ်။အာဟိကတကယ်တော့ဝိပက်နဲ့ကိရိယာပဲဆိုတော့အပြာကတဇတ်ဗျ။ဒါကြောင့်မလို့ဇတ်မတူပါဘူးဗျာတဲ့ဒေါမနတတန်တိရဏလို့သွားပြောရင်အကုသိုလ်ဇတ်ကြီးဖြစ်သွားမှာပေါ့တဲ့ဟုတ်လားအဲ့ဒါကြောင့်မလို့ဒေါမနတတန်တိရဏရေလူတော့မရှိပါဘူးဗျာဇတ်မှမတူဘူးဒါကြောင့်မလို့အနိဋ္ဌာယုံကြီးပါဆိုမှဒေါမနတဖြစ်ဖို့ကလည်းပါတယ်မရှိဘူးဆိုတဲ့အခါကျတော့ဘာပဲဖြစ်ရလဲအပြဘာလဲဥပိ္ပခာတန်တိရဏဇတ်မတူတဲ့အတွက်ဥပိ္ပခာတန်တိရဏတစ်ပါးတော့ကြည့်ရပါလိမ့်တဲ့နောက်ဒီလိုပြောတယ်အဲဒီတော့ပါလေအဲ့ဒါဘာလဲဆိုတော့ဒီစာလေးတွေကတော့အဲ့လိုစဉ်းစားရတာပေါ့ဗျာဒီကကြောဆိုတာကတော့ဗာလေသဘောပါအောင်စဉ်းစားရတဲ့စာနော်အဲ့ဒါဗာလေသဘောပါအာဟိကုသလဝိပက်မှာကြတော့ဦးဇင်းတို့ကအိဋ္ဌာယုံလည်းရှိတယ်အိဋ္ဌမစ္ဆတာအကုသလဝိပက်ဆိုတော့ကောင်းတာနေမြင်ရတယ်အိဋ္ဌာယုံကောင်းတယ်ဆိုတော့သောမနတဖြစ်တာပေါ့ဗျာအကောင်းဆိုအလေလက်ဆိုတော့အိဋ္ဌမစ္ဆတာယုံဆိုတော့တာမန်လေးပဲကောင်းတယ်ဆိုတော့သောမနတထိအောင်မရောက်ပဲပါပဲဖြစ်ရတယ်ဟောဥပိ္ပခာဒါကြောင့်လို့သူကတော့သောမနတတန်တိရဏလည်းရှိတယ်ဥပိ္ပခာတန်တိရဏလည်းရှိတယ်
ရှင်းပါလားဟုတ်ကဲ့ဘာမတူလို့လဲစမ်းမတူဒါလေးကိုသူကဖွင့်ပြပါတယ်နိဋ္ဌာန်ပြီးဒေါမနတတန္တိရဏမြန်လားလို့နော်ဒီလိုပြောတယ်အဲ့တော့အာဟိတိအပြကတာဆက်ဖြစ်ပါတယ်ဒေါမနတသည်ပရိကနဲ့မြဲရှင်တဲ့အတွက်ဒေါမနတဆိုရင်ပါဆက်ပဲလေအာဟုလို့ဆက်ဇတ်မတူတဲ့အတွက်ကြောင့်မလို့ဒေါမနတတန္တိရဏရေလို့မရှိဘူးဘုဗ္ဗခာတန္တိရဏတပါးကဖြစ်ပါတယ်မှတ်တာလေးပြောချင်ပါတယ်အဲ့ဒါလေးပါပဲเนาะအဲ့ဒါလေးကိုဦးဇင်းတို့စိတ်ထဲမှာရှင်းရှင်းလင်းလင်းဖြစ်သွားအောင်စဉ်းစားเนาะဒီကကြောဖတ်တဲ့အခါမှာကဲနောက်တစ်ခုပြောဆက်သွားမယ်တဲ့သတ္တောကာစီတို့ဥပိ္ပခာဝေဒနာတစ်မျိုးသာဖြစ်ရခြင်းဥပိ္ပခာတာကိုသကုဝိညာဉ်စေဥပိ္ပခာတာတရဥပိ္ပခာတာကိုခန္ဓာဝိညာဉ်ဥပိ္ပခာတာကိုဇေဝဝိညာဉ်စေဒုက္ခတာကိုဗာလဲကာယဝိညာဉ်စေသတ္တောကာစီဟာဥပိ္ပခာဝေဒနာဥပိ္ပခာဗာလဲတစ်မျိုးကာယကြတော့ဒုက္ခရဲ့ဒုက္ခရဲ့လို့တစ်မျိုးရှိသတ္တောကာစီကြတော့အကုသလဝိပ္ပမှာလဲဥပိ္ပခာပဲကုသလဝိပ္ပမှာလဲပဲဥပိ္ပခာပဲပဲလိုက်အကုသလဝိပ္ပခုနှစ်ပါးမှာလဲပဲသတ္တောကာစီရပါလဲဥပိ္ပခာပဲကုသလဝိပ္ပမှာလဲသတ္တောကာစီရဥပိ္ပခာပဲကာယကြတော့အကုသလဝိပ္ပမှာဒုက္ခကုသလဝိပ္ပမှာဒုက္ခဒီလိုပွားပါတယ်ဒါဟောဘာလို့ပွားနေတာလဲနားသတ္တောကာစီတို့ကဘာလို့ဥပိ္ပခာတစ်မျိုးလေးဖြစ်နေရတာလဲလို့ဆိုတဲ့အခါကျတော့ဒါလေးတွေကလည်းတော်တော်လေးကိုပါလဲဆိုတော့စားတော့တိမ်မွေ့တာစဉ်းစားကြည့်ရစဉ်းစားကြည့်တဲ့အခါကျတော့အရင်စဉ်းစားကြရလည်းမလိုပါဘူးသူကရေးပြပြီးတာပဲနော်သူကရေးပြပြီးတာဆိုတော့တို့အရင်စဉ်းစားနေကြရမလို့တော့အဲ့မှကြည့်လိုက်တဲ့အခါကျတော့ဦးဇင်းတို့ဘာတွေ့လဲဆိုတော့ဥပိ္ပခာနာကိုသကုဝိညာဉ်စိတ်မှာဆိုရင်သကုလို့ပြောရင်ဘာကိုယူရလဲသကုပ္ပဒါရသကုပ္ပဒါရဒီသကုဝတ္ထုပဲပကိန်းတိုင်းမှာဦးဇင်းတို့ဝတ္ထုသင်္ကမှာသကုပ္ပဒါရယုတ်တိသကုဝတ္ထုမိပါသည်သောတာပဒါရယုတ်တိသောတာဝတ္ထုမိပါသည်ဒါကြောင့်မလို့သကုပ္ပဒါရယုတ်ကဘာလဲသကုဝတ္ထုပဲနောက်တစ်ခါမြင်မှုနဲ့ပတ်သက်တဲ့အခါကျတော့ဘယ်သူနဲ့ဘယ်သူထိခိုက်ရတာလဲဝတ္ထုနဲ့အာယုထိခိုက်ပဒါရဆိုတဲ့ဝတ္ထုနဲ့အာယုနဲ့ဗာလဲထိခိုက်ရတယ်အဲ့လိုထိခိုက်တဲ့အတွက်ကြောင့်မလို့ဘာစိတ်ပေါ်လာလဲသကုဝိညာဉ်စိတ်ပေါ်နော်သကုဝိညာဉ်စိတ်ဆိုတာဗာလဲပေါ်လာအဲ့တော့ဦးဇင်းတို့ကစမ်းစစ်ကြည့်တော့သကုပ္ပဒါရယုတ်ဆိုတာမဟာဘုတ်၄ပါးကလွဲလို့ကျန်တဲ့ယုတ်တွေကိုဦးဇင်းတို့ကဥပါဒါယုတ်ကိုခေါ်ပါတယ်ယုတ်28ပါးမှာဟုတ်ပြီနော်ရေးတာတွေဆန္ဒမစောမှနဲ့စောင်းထဲမှာပါပါတယ်သဘောတိအောင်နားထောင်ပါနော်ရေးသားခြင်းဒီတိကျစီဆိုပြီးတော့အနည်းရေးနားလားအဲ့တော့ဦးဇင်းတို့ကသက္ခုပတာရဆိုတဲ့သက္ခုဝတ္ထုနဲ့ရူပါယုံဆိုတဲ့နှစ်ခုတိုက်ဆိုင်လို့ဘာစိတ်ဖြစ်တာလဲသက္ခုဝိညာဉ်စိတ်အဲ့ဒါသက္ခုပတာရကိုသက္ခုဝတ္ထုလို့ခေါ်ပါတယ်ရူပါယုံကိုတော့အာယုလို့ခေါ်ပါတယ်အဲ့ဒီဝတ္ထုနဲ့အာယုနှစ်ခုကိုစမ်းစစ်ကြည့်တဲ့အခါမှာသက္ခုပတာရယုကလည်းဥပါဒယုပါပဲတဲ့မဟာဘုတ်၄ပါးကတော့မဟာဘုတ်ဆိုတော့မိယာအားကောင်းတဲ့ယုတ်ဖြစ်ပါတယ်ဥပါဒယုကတော့အမိအတွေ့ယုတ်ဖြစ်ပါတယ်အမိခံနဲ့မိတွေ့သူဘယ်သူအားရှိလဲအမိခံပြတဲ့မဟာဘုတ်တွေအားရှိတယ်ဥပါဒယုတ်ဆိုတဲ့အမိအတွေ့ယုတ်တွေအားမရှိပါဘူးတဲ့ဒါဒီလိုပြောပါတယ်အဲဒါကြောင့်မလို့သက္ကုပ္ပဒါရယုတ်ကလည်းပဲဥပါဒယုတ်ထဲမှာပါတယ်ရူပါယုံကလည်းပဲအာယုယုတ်ဒီဆိုတော့ဥပါဒယုတ်ဖြစ်ပါတယ်ဥပါဒယုတ်ချင်းထိခိုက်တာဆိုတော့ဥပါဒယုတ်ဒီဟာအာမရှိတဲ့ယုတ်ဒီအာမရှိတဲ့ယုတ်ဒီရဲ့ထိခိုက်မှုဟာဘာမှအာမရှိပါဘူးတဲ့နော်ဥပမာအမြင်ပြောရင်ဝါကွမ်းဆိုင်တစ်ခုနဲ့ဝါကွမ်းဆိုင်တစ်ခုထိခိုက်တာဟာဘာမှအာမရှိပါဘူးနော်အဲ့ဒီလိုပဲအာမရှိတဲ့အရာတစ်ခုဝတ္ထုနဲ့အာယုထိခိုက်ခြင်းကြောင့်သောမနတသဘောလည်းထွက်မလာဘူးဒေါမနတသဘောလည်းထွက်မလာဘူးဘာပဲထွက်လဲဆိုတော့ဥပိ္ပခာတာမန်ဝေဒနာလေးပဲထွက်ပေါ်လာပါတယ်အားရှိတဲ့အရာတွေထိခိုက်မှာပါလေအားရှိတဲ့ဝေဒနာတွေထွက်ပေါ်လာတယ်အားမရှိတဲ့အရာဝတ္ထုတွေထိခိုက်တဲ့အတွက်အားမရှိသောဝေဒနာကဖြစ်ပေါ်လာပါတယ်တဲ့အဲ့ဒါဘာဝေဒနာလဲဥပိ္ပခာဥ
ဘာယုတ်ချင်းထိခိုက်ဥပါဒယုတ်အဲ့တော့ဥပါဒယုတ်နဲ့ဥပါဒယုတ်ချင်းထိခိုက်တယ်အာနေတာနဲ့အာနေတာချင်းထိခိုက်တော့ဘာနဲ့တိုက်ဆိုင်တာနဲ့ဒီလိုတိုက်ခိုက်တာနဲ့တူပါလေအာမရှိပါအာရှိတဲ့ဝေဒနာမထွက်ပေါ်လာဘူးဟုတ်လားဘောပါလားဘောပါတယ်နော်ဟုတ်ပြီနာတကမဟာဘုတ်တိထိခိုက်ရင်တော့အာရှိတယ်ဗျာဥပါဒယုတ်တိထိခိုက်ရင်တော့ဗာလဲအာမရှိမဟာဘုတ်ဆိုရင်တော့အာရှိတယ်ဥပါဒယုတ်ဆိုရင်အာမရှိဒါလေးမှတ်ထားရနာလာကြောင့်တိကယုတ်ဆိုတာတော့ရုပ်ခန်းလည်းပါတယ်နော်လားပကိန်းခန်းလည်းပါတယ်စိတ်ပိုင်းပြောပြီးမယ်လို့နော်လားအကုန်လုံးခြုံငုံပြီးတော့အကုန်လုံးဗာလဲဆိုတော့ခြုံငုံပြီးပတ်သက်လာတာပေါ့ဗျာနော်အဲ့လိုပတ်သက်ဆက်တွယ်ပြီးတော့တွေးခေါ်နိုင်အောင်လည်းပဲဒီဓမ္မရိုးပိုင်းမှာတော့သင်ထားကြပြီးဖြစ်တဲ့အတွက်မခက်ခဲတော့ပါဘူးเนาะမခက်ခဲပါဘူးကဲနောက်တစ်ခုသွားကြပါစို့တဲ့ဒုက္ခတာကိုကာယဝိညာဉ်စိတ်ဒုက္ခတာကိုကာယဝိညာဉ်စိတ်တို့ကာယဝိညာဉ်စိတ်မှာကြတော့ဒုက္ခဒုက္ခနှမျိုးခွဲသွားတယ်ဘာခွဲသွားလဲဒုက္ခနဲ့ဒုက္ခနှမျိုးခွဲသွားတယ်ကာယဝိညာဉ်စိတ်နှစ်ခုကြတော့ဒုက္ခတာကိုကာယဝိညာဉ်စိတ်ဒုက္ခတာကိုကာယဝိညာဉ်စိတ်ကိုကာယဝိညာဉ်စိတ်ဝေဒနာဘယ်နှမျိုးကွဲထွက်သွားလဲနှစ်မျိုးကွဲထွက်သွားတယ်ဘာလို့နှမျိုးကွဲထွက်သွားလဲကြည့်ကာယဝိညာဉ်ကြတော့ကာယဝတ္ထုဆိုတဲ့ကာယပဒါရရေဘုဒ္ဓဘာယုံဆိုတဲ့ဗာလဲအာယုရေတိုက်ဆိုင်တာဟုတ်နော်သူရဲ့တိုက်ဆိုင်မှုကိုကြည့်တဲ့အခါကျတော့ကာယပဒါရဆိုတဲ့ကာယဝတ္ထုရေဘုဒ္ဓဘာယုံကာယပဒါရကာယဝတ္ထုကတော့ဥပါဒယုတ်ပဲကာယဝလေဥပါဒယုတ်ပါတဲ့ဥပါဒယုတ်ဆိုတော့အာရှိလားမရှိလားအာမရှိဝါကွမ်းဆိုင်နဲ့နိုင်တယ်ဘုဒ္ဓဘာယုတ်ဆိုတာကြတော့ပထဝီသေသောအာယောအဘောခြင်းနဲ့သုံးပါမဟာဗုဒ္ဓေဆိုတော့အာရှိလားမရှိလားအာရှိပါတယ်အာရှိတော့တူနဲ့ထုတာနဲ့တူတယ်တူတယ်ဟုတ်လားဘာနဲ့တူလဲတူနဲ့နိုင်တာတို့ကတော့ဝါကွမ်းလေးနဲ့လာပြီးတိုက်တာနဲ့တူတယ်အဲ့မှာမှဦးဇင်းတို့ကတူနဲ့တူတဲ့ဗာလဲမဟာဗုဒ္ဓဝါကွမ်းဆိုင်နဲ့တူတဲ့ဗာလဲဥပါဒာယကာယပဒါရအဲ့ဒီကာယပဒါရဘယ်မိပြီးတော့ဖြစ်လေတဲ့မဟာဗုဒ္ဓကိုမြည်ပြီးတော့မှဗာလဲဖြစ်တယ်ကာယပဒါရရဲ့တရားကဘယ်လိုမှတည်လဲမဟာဗုဒ္ဓမှာတည်တယ်ဆိုရင်ကာယပဒါရတော့ဝါကွမ်းကာယပဒါရရဲ့တရားကတော့ဗာလဲမဟာဗုဒ္ဓအဲ့ဒါကြတော့လေအားရှိတော့ပေတုံးနဲ့တူတယ်တူနဲ့တူတဲ့ဘုဒ္ဓဘာယုံကနေဝါကွမ်းဆိုင်ကိုထုတဲ့အခါမှာဝါကွမ်းဆိုင်နဲ့တူတဲ့ကာယပဒါရမိနေတာကပေတုံးဆိုတဲ့မဟာဘုဒ္ဓကိုမိနေတာအဲ့တော့ဗာလေအောက်ကအမှအစဉ်တိုင်းရေးထားတာပဲပေတုံးဆိုတဲ့ဗာလဲမဟာဘုဒ္ဓဘောမှာဝါကွမ်းဆိုင်ကိုတင်ပြီးတော့ဘာနဲ့ထုချလိုက်တာနဲ့တူလေတူတယ်ထုချလိုက်တာအဲ့ဒီတူဒီဝါကွမ်းဆိုင်ကိုကြော်ပြီးဘာလို့သွားထုမိပေတော့သွားထုမိတဲ့အခါကျတော့ပြင်းထန်စွာပါတယ်ရိုက်ခတ်မှုရှိတယ်မရှိဘူးအာရှိဈာရီကတော့အာမရှိဘူးနော်ဒါပေမဲ့တူနဲ့ပေတော့ကတော့အာရှိလားမရှိလားရှိတဲ့အခါကျတော့ဘလို့တန်ပြီးသွားတယ်အဲ့ဒါအာရှိတဲ့အဲ့ဒါထိခိုက်မှုကအားရှိလားအားနည်းလားအားရှိပါတယ်အားရှိတယ်အားရှိတော့ဝေဒနာကွဲတတ်ပါတယ်အနိဋ္ဌာယုံမှာဒုက္ခတာကိုအိဋ္ဌာယုံမှာဒုက္ခတာကိုကွဲတတ်သွားတယ်အားရှိတယ်ဝေဒနာပါလေထူးခြားကွဲရသွားတယ်ခုနနဲ့ကြောင်းမြန်မလိုက်ခုနနဲ့နည်းကြောင်းမြန်သဘောလေးဖိုက်တော့ပါနော်အဲ့ဒါအဘိဓမ္မာရဲ့သဘောကအဲ့ဒီဒီကာကျိုနေတဲ့ကံမှာတော့ပြည့်ပြည့်စုံစုံနော်စုံစုံစိတ်စိတ်နဲ့အကုန်လုံးခြုံငုံပြီးတော့နားလည်သွားတာနော်ရိုးရိုးပိုင်းမှာတော့နာမည်တွေပဲမှတ်တာနဲ့တရုပ်တွေစိတ်တွေအကြည့်အတွက်တွေနော်မှတ်တာအဓိကဒီကြတော့သဘာဝကိုမှတ်တာအဓိကဖြစ်တာနော်ကဲကောင်းပြီဒါဆိုလို့ရှိရင်တော့ဦးဇင်းတို့ကမဟာဘုတ်ကဗာလဲအားရှိတယ်ဥပါဒာယုတ်ကအားမရှိမဟာဘုတ်ကအားရှိတယ်ဆိုတော့
Aku wabang ajar ya amsi bime dua le bale mahabu pirong ale mahabu tune bine jari ya wabang naik tahu culai dia kama apian tu apa le suro tiga itu asyik na asyik dia tu boleh nak kue dia bale di tempat dia li mana le ya mana bagai boleh Kata lah. Kata. Kata itu siapa? Kaya nari tu tuan ni. Mak nama dek saya nak baca lo, ubek kalau dia. Aku telah ibe tamri saya. Aku telah ibe tamri saya. Aku telah ibe tamri saya. Aku telah ibarat tamri saya le, ubek kata aku tamri saya sih deh, bahwa le, ubek kata aku tamri saya sih deh, kalau tamri saya, saya itu betul ni, saya ni, baik sama, bukan ni lupa materi, tamri saya, tamri saya, kalau ayah bayar suama asyik dia ni, cuma tamri saya ni, kau ingat ni le, tamri saya ni, kalau itu sudah, ada tamri saya. Oh, boleh tak bersai. Sampai saya nampak upek kabe kia bon. Yang mana saya nak amsi gua ya. Cuma kalau saya nak amsi, kita nak gua jadi gua amsi, upek kabe. Kali mana? Belu amsi mesti sudah ada naik sini dia. Foto. Ada orang tu apa? Sampai saya sudah cimeh, segera ada wujud sendiri kulau cia. Segera ada wujud sendiri kusuai, kusuai wujud dia bayar mati gerali. Tiga alu kono lah, wujud bayar lah, wujud mau bayar lah, bayar bayar lah, bayar kono, bayar bibi lagi lah. Sanya sah, dah alu ada, bayar lah, lagi ni siapa lah, kono ni balik, bintang le ya, Kesegera ada wujud sendiri, wujud tiga suka pakai dari balik negara. Tidak boleh. Pada tiga misalnya kajar di wujud sendiri ku wujud sanksi apa? Sanksi dia kajar balik tu yang meleleh. Segera ada wujud. Saya di mana tu ya mia wujud ni. Ada wujud tengah pakai main macam. Saku wenye dui, saku wujud bibadi. Kola wenye bedi, kola wujud bibadi. Kana wenye bedi, kana wujud bibadi. Sewa wenye bedi, sewa wujud bibadi. Kaya wenye bedi, kaya wujud bibadi. Manawadat romba. Manawinya nada konasen na baru di arwai belibar dia mesti kalau konasen na baru di Arya wujud bibadi acau biar no saku ini tu toda karena sewa kaya sudah biasa ini kesega do tipi saku toda karena sewa kaya bide channel saya sedih di mana ya Arya wujud bide Kau kena ada tiga. Ada orang tu ada di wiri sendiri ada masan sendiri. Tidak bawa tu dah wipes sendiri ba. Bawa tu dah balik. Bawa sendiri berita ni sendiri, suri sendiri. Ada di surau. Biasa wini desa mahoye. Hari tu kira ini. Dah nak biasa wini desa mahoye. Hari tu mira ini. Yang tidak boleh bawa mira le. Wenga selena, wengi bisida, sarara wizan, saku wengi dui, saku Sampai sai, tandirana, auto, ini tahu ini desa mahu demi apa bebe, oh konaji, rayu naji, ada, wujud sensora nandara bisiba, cesai cok, nau seki, cesai cok, nau seki.
ရှင်းစိတ်ချုပ်သွားခြင်းဟာနောက်စိတ်ဖြစ်ဖို့အနန္တရတ္တိနဲ့ကျေစုပြုတယ်အဲ့ဒီကျေစုပြုတဲ့နေရာမှာတဲ့ရှင်းစိတ်နဲ့နောက်စိတ်ကျေစုပြုတဲ့နေရာမှာတဲ့မိယာတူသောစိတ်ကနေမိယာတူသောစိတ်ကိုကျေစုပြုအားရှိတယ်မိယာတူတဲ့စိတ်ကနေမိယာတူတဲ့စိတ်ကိုကျေစုပြုအားရှိတယ်မိယာမတူတဲ့စိတ်ကနေမိယာမတူတဲ့စိတ်ကိုကျေစုပြုရင်အားမရှိဟုတ်ပြီနော်ဒါလေးမိယာတူတဲ့စိတ်ကနေမိယာတူတဲ့စိတ်ကိုကျေစုပြုအားရှိဥပမာအတ္တဝေကနေဝင်ငါဆလနာကိုကျေစုပြုမယ်ဆိုရင်အတ္တဝေငါလည်းဟာရယဝတ္ထုကိုပြီးတယ်ဝင်ငါဆလနာလည်းဟာရယဝတ္ထုကိုမိယာတူလားမတူလားတူပါတယ်မိယာတူရင်အားရှိတယ်ဝေငါဇနာဝေကုပ္ပစေရပိဇာရာဝိဇ္ဇာနိအကုန်လုံးပါပဲလေဟာရယဝိမိယတုပိဇာဒွါရာဝိဇ္ဇံကြတော့သက္ခုဝိညာဉ်ကိုပါလေသက္ခုဝိညာဉ်ကိုကျေစုပြုမှာဆိုတော့ပိဇာရာဝိဇ္ဇံကဟာရယဝိတုမိရေသက္ခုဝိညာဉ်ကသက္ခုဝိတုမိရေတူလားတူပါဘူးမတူသောမိယာရှိတဲ့တရားကနေမတူသောမိယာရှိတဲ့စိတ်ကိုကျေစုပြုရင်အောင်ရှိသက္ခုဝိညာဉ်ကသက္ခုဝတ္ထုကိုမိတယ်တံပဋိဆိုင်ကအာရိယဝတ္ထုကိုမိတယ်တူလားမတူရင်အားရှိလားမရှိလားမရှိပါဘူးသက္ခုဝိညာဉ်ရှင်းစိတ်ကနေအာရိယတံပဋိဆိုင်ဆိုတဲ့နောက်စိတ်ကိုကျေစုပြုတဲ့နေရာမှာအားရှိလားမရှိပါဘူးမရှိပါဘူးမရှိအားနေတယ်အားနေပါပြီဝိပဿနာဘာလို့အားနေရင်ဘာလဲဆိုတော့မိယာတူမှအားရှိတယ်လေမိယာမတူရင်ဗာလဲအားမရှိဘူးလေဆိုမိယာတူစိတ်ကနေကျေစုပြုမှအားရှိတယ်မိယာတူစိတ်မဟုတ်ရင်ဗာလဲအားမရှိဘူးဒါကတော့လောကဥပမာနဲ့လည်းစဉ်းစားကြည့်တာပေါ့နော်လောကဥပမာနဲ့စဉ်းစားကြည့်တဲ့အခါကျတော့ဦးဇင်းတို့ထားပါတော့ဗျာမိဘတွေကလည်းပဲကိုရောင်းကိုဝယ်နဲ့အယောင်းအဝယ်ဗာလဲစီးပွားရေးလုပ်ပါလေသားသမီးတွေကလည်းပဲမိဘပါလဲစီးပွားရေးတွေပဲပါလဲဆက်လက်ပြီးတော့လုပ်ကိုင်နေဆိုရင်အဲ့ဒီသားသမီးတွေဟာမိဘတွေဆက်လုပ်တဲ့လုပ်ငန်းကိုလုပ်ရတဲ့အတွေ့သူတို့မှာပါလဲဆိုတော့မိယာတူပါလဲအထောက်ပံ့ရတယ်မိဘတွေရဲ့လုပ်ငန်းမှာဝင်ပြီးတော့လုပ်လိုက်တဲ့အတွက်မိဘတွေကအစအအရာပါလဲလုပ်ငန်းတွေရဲ့သဘောတဘာဝတွေကိုပါလဲပြောပြဆိုပြသိပြနော်သူတို့လည်းမြင်နေရတဲ့အတွက်ကြောင့်မလို့သားသမီးတွေကအခက်အခဲမရှိမိဘရဲ့လုပ်ငန်းတွေကိုဗာလဲဆက်လက်ပြီးတော့အလွယ်တကူလုပ်သွားနိုင်တယ်မိဘတွေလက်ထက်ကဝန်ထမ်းပဲလုပ်ပြီးတော့သားသမီးတွေကြမှာဗာလဲစီးပွားရေးလုပ်မယ်ရောင်းဝယ်တွေနော်ဒါစီးပွားရေးလုပ်မယ်ဆိုလို့ရှိရင်မိယာတူအထောက်အပံ့ဗာလဲမရအဲ့ဒီသားသမီးတွေကကိုလူကိုချုံပြီးတော့ဗာလဲကိုလန်းကိုဗာလဲအစ်စ်ဖောင်းရမှာဖြစ်တဲ့တွေ့တဲ့အားရှိလားမရှိလားရှိတဲ့သဘောဒါနည်းနည်းစဉ်းစားဆက်တဲ့တင်တာလေးစဉ်းစားကြည့်တာပါနော်ဒီဘာရဲ့လုပ်ငန်းကိုင်ကနေဝင်လုံးလိုက်ရတဲ့သားသမီးဟာအားရှိလားမရှိဘူးအားရှိတဲ့သဘောဒီဘာတွေလက်ထက်ကဝန်ထမ်းလုပ်တယ်အမှုထမ်းလုပ်တယ်သားသမီးတွေလက်ထက်ကျမှဗာလဲရောင်းဝယ်ကိုယ်ပိုင်စီးပွားရေးလုပ်တယ်ဆိုရင်လမ်းသစ်ထွင်ရတာလမ်းသစ်ထွင်ရတဲ့အခါကျတော့မိယာတူအထောက်ပံ့ပါလဲမရဘယ်နဲ့လဲနည်းနည်းနီးစပ်နော်အဲ့လိုလေးပေါ့အဲ့တော့စိတ်တွေမှာလည်းဒီတိုင်းပဲနော်ဒါစိတ်တွေပရမတ္ထသဘာဝမှာလည်းပဲမိယာတူစိတ်ကကျေစုပြုရင်အားရှိမိယာမတူစိတ်ကကျေစုပြုရင်အားမရှိအားမရှိရင်ဒေါမနတမဖြစ်ဘူးဘာလို့ပြရလဲဒုက္ခလည်းမဖြစ်ဘူးဒါဒီသဘာဝလေးပေါ့နော်အဲ့တော့မိဘတွေလုပ်တဲ့လုပ်ငန်းပဲအသာပါလဲဆိုတော့ဆက်လုပ်တယ်ဆိုလို့ရှိရင်တော့မိဘတွေကလည်းပြောဆိုသင်ပြလုပ်ငန်းရဲ့သဘောတဘာဝအတိတ်နဲ့ဒီကိုပါလဲပြောပြကိုလည်းပဲမြင်နေပြီးကြားနေကြရတဲ့เนาะအဲ့ဒါဒီလိုရှိတဲ့အခါကျတော့အဲ့ဒီလုပ်ငန်းကိုသာဆက်လုပ်ရလို့ရှိရင် AC ပဲဘယ်နဲ့လဲတကယ် AC ပဲအဲ့ဒီလိုစဉ်းစားကြည့်ရတော့ဗျာကဲဒါဆိုလို့ရှိရင်မိယာတူစိတ်ကနေကျေးဇူးပြုရင်အားရှိတယ်
Mia Madusega Jimmy, Ashi, and the volley madam. I don't remember it, Alegia. I don't know what Tamre sign John, Tamre sign to Jesus, you made Saku Winnie. You let do Yeshia. You lay Saku Winnie. Not Wishia, Saku Winnie. You are like Saku Winnie, a bell mille. Tamre Dana bell mille. Mia Dula. Doing Ashimalai. I'm a shoe, Tamre sign from Yadua and Landi Palm. Nah, kaya jam lu, cuma am sih dia tu bawa dia nabi biar. Nah, ada orang ujian apa balik surau, aman ni sebiru biar surau ga balik itu yang mele. Sesi ni nau se, biar duit asyik ye, duit am sih. Sesi cuci nau se uji duit ga, nandara. Macam mana tu batal ni? Nandara. Nah, sesi cuci nau se. Nah, nandara tadi. Pensi mina ni lah bala, no? Pensi ni ya sama je ni. Pensi mina oh pensi. Pensi ni total dua je ni. Pensi mina oh bala. Pensi. Dah macam macam bala. Ini mama udah ada. Tu dom ya, udah sih dah sema. Nandra pensi go, maya tapi. Oh. Tu dom ya sih dah sema. Saku Winninga, Saku to Namadek Sanga, Haria Udusuro, to Domia Udushido Sima, Nandrabis you Yala Maya. Maya, Nandrabis you Maya Usura, she say ye ballet, Jesus you not. To Domia Machine, Anne. I Nandrabis you Mayalino, Hoybali, Nandrabis you Mayalino, Nandrabis here the Waga Jessica, now say Jesus. Mama, do not be as she does say, Jilu Kayala, Makayala, Makaya. But do not be as she does say, Jilu Kayale, way, Jizu Kayale, Nandrata in it, Amishi. Amishi, Ayada, whatever, Makanda. Ashima Ayuya, the Kandan. Jama Male, Sahara is Ara, Yada Borno. Jama Venezare Gama Mari. Sana Zania, Ayuya, Makazana. Ame, no. And I mean, the Bawa Daima, not Bit Mazura. I don't. To Domia, he does him and Rabisigo Miadi, Ayuya, Makazan, and Lord John, Namadik, San Luigi, Napati, Upika, with another Pia Vari. He would be Sana Masovan. Nale was another. Nale. Sao dia cebiji biari, era, nale budiga, nale budiga nara. Kita sui, tamrik saya nama ubi kapi aja, apa lagi? Kita nara ka, biasa doa wisa. Ubi kata biari, oh dua. Tamre sai napa Ubeka Pia the Lord Nandirana Dwajaro Nandirana Mapajili Ramana Ubekane or Dijaro Alessan Sijim Nandiran Tamre sai Nandirana Sasamujia Tamre sai a Bemile Nandirana Bemile Mia Dula Madula Mia Dudo Sima Dudo Mia Dudo Sima Nandrabisi Yala Mayala Ashila Machila Ashi Ayada Kazana Lama Kazana Kazana Lucy with an aquatore Tomanata Vikatan Nana Bashi Tomanata Abiani Diva Yotalaki Penelli Tila Biani Diva to run at the Diva. I think I got that. I got that baby. A lot of all and a meeting, not. I got that. I like it. Go, tell them the done, no? Tell them the done. Siapa? Nanti lupa siapa? Macamnya pemalai siapa? Kenapa itu dah jawab tu? Nanti rena bigai, ini apa?
Set dog gazi katandi, naraga set dog gazi katandi di biwa. Tanirana doma biwa bisu yuzendo. Agudala wipele biwa bi, kudala wipe shebale biwa. Benayong ni bisu rale dia mangaro dena benayong ni biwa. Agudala wipe kono bale biwa bi, ay kudala wipe shebale biwa. Kaya ay kiriya o duro me, ay kiriya mana baji le. Doma bali bali. Itu sudah biom mesuin no, ubeka, oh kita usanse, ubeka, oh menolak usanse apa, oh menolak, oh hati ubase apa, mana lagi? Ada, kita ada urusan, ada urusan apa di balik ubeka, oh tu lah baru ubeka biar lagi, dalil lah, nah, hati dia baca baru tom nada ini ya lagi, nah dalil lah. Ada lagi lari kerja no. Tu lepas ujian nama balai suruh, widi sini tu ni bertuacia me. Dia boing asalana, bezara rawisan, sakui nama desa, dari nama oh terus cilai jole. Dia boing asalana, boing bisira bezara rawisan ya beo mile. Sakui ni ya beo mile. Tamre sai nadi rana udo sori draiya ku guru chang pyo ma le so pin sa la ku sa na pyo ma guru chang pyo le pin sa la ku sa ye chang pyo ma so ro pin sa la ku sa ye shi ma ba tu shi le owin ga selena kai ye ga ba tu shi le owin ga selena le hariya udu ki ba le pin sa la ku sa le Hariya udu kibare. Wedi bisida le hariya udu kibare. Nizara usan le hariya udu kibare. Miya dure sikani. Anandara bisi ko yala me yala. Yare. Yala me yala. Yare. Jangan sih asilah mesilah, asi bagi yang lagi. Siapa itu asing kan ni? Nada lagi sih ya ada asilah mesilah. Asi. Tidak bawing, wenga selena, bisira, insara wisdom, satu weni, nandesa, nandesa. Bukan tu bisa sama betul tak? Kau itu biasa ni, biasa. Pia dula medula. Dule hari yang itu, dule hari. Lalu Asia, Asia mesti lah. Asia, ayu iya lah, kanzana lama kanzana. Kanzana babi amri, wirana, kue biam. Kujaro. Bawin ni nga lewe, bawin tu bisira ada bawin ni. Biasa ada wajah gua apa biasa, ubeka. Ubeka jauh. Ada perlu jauh. Ada jauh balai sudah. Hobi, miya dulu juga ni asyik. Nadarat tadi jalan balai asyik jatuh. Mana? Di beka bawin ambai. Apa ni? Ibeka, nama dia. Kau siapa ni? Widi siapa juga macam. Tabo sen dia. Mana balik? Tabo sen dia. Berjalan. Hello. Tabo sen sudah le babyo jempian le sudah kerja lo. Loka mahu jawab lo, belum jauh mulai. Pinya mahu suruh, jawab lo. Engineer je segala jawab ada kama. Balai suruh engineer dono segala ni dah suruh jawab je, suruh nale lo lama lo lah. Siapa ni so ini no balai. Suruh jawab suruh dono ni dah jawab nale lo.
Siapa ni engineer aku betul lu lah. Siapa macam mai kisah ni biar mai solusi engineer na apa le? Nawi lah, na. Engineer kisah kisah ni boleh balik. Siapa biar mai solusi engineer dono ni ne boleh macam siapa ni biar ni balik. Na boleh mungkin. Ada tak bos yang berdua usah uji tu biar mai solusi. Dah boleh balik. Ane. Awen asean ni zo bala widi se na bo se madu re usa ko jesu pi wa le atwa jaw ma ko ane lian ni hai la xiao nyin so yin no bala na le lo yo kaisa ni bong yin ne pat de kaisa bong yin pyo twa ni ba phit le na le lo ra bo do no bong yin ni lu pyo ya de kaisa ma ma lo lu kaisa ni bong yin ko shin pya de ka ma ba le na le na la be ai jaw ma lo Gajah le, ini jauh mana gajah orang siapa le, dah dulu orang dunia putih dia, siapa ni putih dia, dulu orang lokal orang mana siapa bioli biolasi, nah, kau yang lebih ni, tidak lulu ni pun, tapi lu jauh kau ini dia tu, nenek beti, nah, kau ini jauh lu dia tu le, nenek beti, nah, kau nenek beti tu sari siapa biawak. Tadi tu kalau baru tu le, no? Kau ini jauh bahasa ini jauh tu luar deh mesti rasa luar amari biar jalan, mau dari bagus. Nah, kau mesti dia jauh, tidak tinggi biar ini maret, nah tidak boleh lah. Jauh tiang maybe lama, belum tidak naik lu maybe lama, ini mah kau ni. Sekarang saja dah lagi biar ini, amari ni naik. Nah, tidak boleh sih lah. Ayam, mui je mah. Mui je biar ada apa? Tidak boleh. Kau yang saya ni bahasa yang jauh lah. Bahasa yang jauh lah. Jesu pi musuh kaca lah. Saya madu, dah saya madu lah. Jesu pi ada. Ane, ini cek. Ada mana? Ada cek, nara kah? Widi saya madu asal tu. Ini saya dah awak jadi balai. Ini saya masa asal tu luar dekat balai ane ni, loga mah balai tu. Di loga kuasa di biok, nanti tuanya re, nanti dua re, sudah ni ama, ini luar balai amsi. Nanti apa bida ni ya luar aga, asi. Wiri saya mah dua balai asal tu pun ada luar. Dengan nyawa, rumah pada mazun ke kau tuare sudah dua. Ane malah asyik lah. Oh, kasu benar macam bari kai. Nara bari pia orang le benar ni pia male isi di China benar. Gono dunia lagi pia maya. Kami tahu dia solusi na balik. Tidak mau doh, sampai doh, no. Benar asyik lah. Benar macam benar benar. Bari kadi bari pia na bari pia sah kek nah, saya pas kali, dah berdua balik pas kali, satu tu amasih, wiri saya malah satu tu wiri saya ni, sudah mengusahakan yang nak kita tu, ane nabi ro, pokoknya saya ni bisa singgung malah, tapi saya menjual wiri singgung jesu biar itu lebih, ane miara dua. Kami, ane ceria balik, nyam, nak ane ceria. Ada zaman lu, pagi ada, ubekha dia balik, pagi ada balik, ubekha dia ini. Oh, mana ada rawat sanjara, mana ada rawat majara, mana ada rawat, nak ada rawat lagi. Mana ada rawat malah di dalam awal, deku ya yang mana dua ya babi, nara. Kekuya iya babi manodara witi utama manodara wisam malebe manodara wisam ini memang itu bari lalu sudah nah witi saya ini asal usung tuh ibarat ayu biaci witi saya ini asal usung tuh ayu ibarat sudah pas time ya pas time sudah kayak ibarat nyai sih ada kah Todo ayu mulia naik le, cengnya ada, ini ni ada, cengnya. Saya dia ada ceng juga gitu lah.
那你那文呀的节，文啊是那的节，文是节，你那那文上把那的节，所有的可能节能批困呀，阿去了。你家的节没批困呀的知道？节他老困来嘛背负，节没把来老困背，啥种来老啊来说来路嘛把来，阿没修，那得看把那的嘞，米呀没读咯。因啥为年度啊？难得他地片，接受有比例啊，进度小。阿有一亚大路，阿看啥呀？你那他们都接受比完了，三库，对不对？三库为年白有米嘞？三库就有米啊啦，你那他们啥包米啊？ဒီမဲ့ဟောတူသေးလားခုနကိုနဲ့သဘောအစဉ်မတူတဲ့အရာကိုကျေစုပြုပါနော်ကိုနဲ့သဘောအစဉ်မတူတာကိုကျေစုပြုရတယ်ကိုကလှုပ်တာကဝန်ထမ်းလုပ်တယ်သူ့ရဲ့စီးပွားရေးလုပ်ငန်းကိုဗာလဲရောင်းဝယ်ကပုဂ္ဂလိကလုပ်ငန်းကိုအကြံပေးနေရတယ်လို့အားရှိပါမရှိပါဘူးငါတို့ကတော့မသိဘူးကွာမင်းတို့ကကြည့်လို့ပေါ့နော်ဒီလိုပဲလာနိုင်မလို့ဘယ်လိုလုပ်ဖို့ကွာငါတကယ်ချင်းမိတ်ဆွေတွေတော့ရှိပါတယ်သူတို့နဲ့တိုင်ပင်ပြီးတော့လုပ်ဖို့ကဒါပဲရမယ်ကြာကြာနာနာသူအကြံပြုနိုင်လားပြုနိုင်ပါဘူးဘာမှသူမလုပ်နိုင်ဘူးနော်အဲ့ဒါမိတ်ဆွေရှိရင်တော့ဆက်ပြီးလို့ရမှာနော်အဲ့တော့အားနေမလားမနေမလားအားနေပါဘူးကိုနဲ့အမိယာမတူတဲ့ဥစ္စာကိုလည်းကျေးဇူးပြုနေရတယ်စာအုပ်ဆုံးလည်းပြပြန်တယ်ချိန်နဲ့လည်းပြရတယ်ဒီလိုစမ်းစစ်ကြည့်တဲ့အခါကျတော့သူအထွေပါလဲအားနေတဲ့အချက်တွေကများသူ့ကိုကျေးဇူးပြုတဲ့ဘယ်ရတော့မိယာတူလားမတူလားမိယာတူတဲ့တစ်ချက်ပဲရှိနမီယာတူတဲ့တစ်ချက်ပဲရှိတယ်အားနည်းတဲ့အချက်ကအားကောင်းတာတစ်ချက်ပဲရှိတယ်အားနည်းတာ၃ချက်တော့ဒီလိုလဲစမ်းစစ်ရအဲ့တော့အလေးတွေပဲနဲ့စမ်းစစ်ရတာရတာတွေ့ပါတယ်ဟုတ်တယ်အဲ့ဒါဒီကကြောတက်ပြီဒီကကြောတက်ပြီအဲ့ဒါဒီဒါတွေကဘာလဲဆိုတော့ဘယ်အပြီးတော့မှမသင်ထားတဲ့လူပေါ့နော်ရိုးရိုးပိုင်းမှာမသင်ထားရင်ဒါတွေပြောရင်ဘယ်နဲ့လို့ဘယ်လိုနားနဲ့နားတော့မှာနော်ဒီပြီးတော့မှရိုးရိုးသင်ခဲ့ပြီဒီလိုဒီကားကြော်တွေကိုဒီလိုအသေးစိတ်တင်ရတဲ့အခါကျတော့အရသာအရန်ရှိတာရှိလားရှိပါရဲ့ဆိုပါဦးတော့အဲ့ဒါဒီကားကြော်ကြီးကလည်းဘလို့ကြီးမှလည်းမသိဘူးဆိုရင်တော့ဗာလေဆိုပါဦးဗျာအဲ့အရသာပြတော့အခုတော့ဗာလေအရသာပြတယ်နော်အသေးစိတ်တာပဲအဘိဓမ္မာဆိုတာဒါပဲလေနော်အဘိဓမ္မာရဲ့သဘာဝလေးအသေးစိတ်တယ်ကျယ်ဝန်းတယ်နည်းနည်းတယ်ဆိုတာလေးညာဒါပြောချင်တာပေါ့ဗျာနော်အဲ့လိုမှအသေးစိတ်မသိရင်လည်းအဘိဓမ္မာမတက်ဘူးဗျဒါဒီလိုတစ်လုံးချင်းအသေးစိတ်တည်သွားမှလည်းအဘိဓမ္မာရဲ့ဗာလေသဘောတဘာဝကိုနားလည်ပါလေနော်ခုခက်လားတကယ်မခက်ဘူးနော်တကယ်မခက်နော်ဟုတ်နော်ဒါဆိုရင်တော့ရပြီပြန်ဖတ်ကြည့်ပါအောင်ဗာလေဝိသိစိတ်သာသေအာယုညာရှင်ဒီစိတ်မှာစဆုံးပဲ first time နော်နားတကားဘုရားယုံနာနိုင်တဲ့ခြင်းများစွာပြည့်ဝရတဲ့ခြင်းသာပြည့်ဝရခြင်းဒီမျိုးဖြစ်နေတာဇောလို့9ခြင်းရတယ်တရားယုံလို့ပါလေ2ခြင်းဖြစ်ဖြစ်နေတာနံပါတ်3ဟာတရားသူတော်နာမောနာမောဒီကိုဟာမနတတတိယေစုပြုရခြင်းတို့ကြောင့်အာယုန်ရတာကိုဉာဏ်စွာမခံစားရသဖြင့်အာမရှိ၍ဖြစ်ရတော်သည်နားပါလေဝိခါသာဖြစ်ရသည်ဟုတ်တော့ဝိခါသာဖြစ်ရသည်ကဲနောက်တစ်ခါပါလာမလဲတဲ့ဉာဏ်ရဝဇံပြီးတော့ဗာလဲမနောရဝဇံဒူမပါအောင်မနောရဝဇံနော်မနောရဝဇံဘာပြရလဲဆိုတော့ဥပိ္ပခာသူလည်းမနောရဝတိရေးလိုက်ရမှာပဲဘာရေးလိုက်ရမလဲမနောရဝတိရေးရမနောရဝတိရေးလိုက်ရမှာကဲမရေးတော့ဘူးလေမနောရဝတိလာမယ်ဝိငါသလနာဝိငုပိစီယာသောတောေအာယမေရှိဝိငါသလနာဝိငုပိစီရာရဘယ်လိုကြီးလဲအာယမေရှိနာရဝဇံလည်းပြင်ပြီလေအာယဝိတုကိုပြီးပါတယ်သောရီတရားရင်းရလည်းအာယဝိတုကိုပြီးပါတယ်အာယဝိတုတွေကိုပြီးတယ်ဒါဆိုရင်တော့ဘာပြရတော့မလဲအာရှိရင်တော့ဘာပြဝေဒနာကို
ဝေဒနာကိုရတာဒါပေမဲ့ကိုရလားကိုရနောက်တစ်ခုဆက်လာတယ်ယသရတာဝိတိမှာပရိဒါယဝိတိဘာဝိတိလဲပရိဒါယဝိတိဆိုတဲ့အခါကျတော့ဗမာဆုံးဘုထောမှာဆုံးနော်ဘုထောမှာဆုံးတယ်ဘင်္ဂသံဃာဝိဝိပစ္စည်းတာဗာလဲယသရတာဝိသံသကုဝိညာဉ်သမေဆိုင်ကနာဘုထောဟုတ်လားဘုထောကလည်းမနောရဝိသံပါပဲဘုထောကလည်းဗာလဲမနောရကလည်းမနောရဝိသံပါပဲနောရဝိတိမှာတော့မနောရဝိသံမြည်နဲ့သုံးတယ်ပိစရကြတော့ဗာနဲ့သုံးတယ်ဘုထောကလည်းသုံးတယ်ဟုတ်နော်ဒါလေးရတယ်မနောရဏဝိဇံကိုမနောရဏဝိတိမှာတော့သူ့အမိရင်းတိုင်းသုံးပါတယ်ပိစရဝိတိကြတော့ဘာနဲ့သုံးလိုက်ဘုထောဆိုတဲ့နာမည်လေးနဲ့သုံးပါတယ်မြင်ရလားမြင်ပါတယ်အဲ့တော့သူ့ကိုစမ်းစစ်ကြည့်မယ်ဆိုရင်တော့မနောရတာဝိသီမှာအဘောဝိသီမှာတော့ဝေကုပစ္စေတာနဲ့မနောရတာဝဇံမိယာတူလားမတူလားတူပါတယ်တူရင်အားရှိမလားမရှိဘူးရှိပါတယ်ဟောဒီဘက်ကလည်းပဲမနောရတာဝဇံนี่ဇောကိုအာယုပြုဗာလဲကျေစုပြုတော့မိယာတူလားမတူလားမှန်ပါတယ်တူရင်သူလည်းပဲအားရှိမလားမရှိဘူးအားရှိရဒါပေမဲ့ခုနလိုပဲမနောရတာဝဇံဒီဝိသီမှာအစတော့ဝိသီစိတ်အနေနဲ့ဗာလဲစာတဲ့ခြေစုပြုရဗာလဲဖြစ်ပေါ်ရတာဖြစ်ပါတယ်။ဒါကြောင့်မလို့သူရှိရဝေကုပစ္စေတာနဲ့မိယာတူတော်လည်းပဲဝေကုပစ္စေတာဒီဘဝင်အစဉ်ဖြစ်ပါတယ်။မနောရဝဇ္ဇန်ဒီဗာလဲဝိသီစိတ်ဖြစ်ပါတယ်။နားလည်လို့အဲ့ဒါဆိုတော့ဝိသီစိတ်ဖြစ်ပါတယ်။နောက်တစ်ချက်ကျတော့လည်းဘာလို့စမ်းစစ်ကြည့်ရမလဲဆိုတော့ဘုထောကသူရှိကဘာရှိလဲတန်တိဒီနောက်ကဘာရှိလဲဘဝင်နော်ဘုထောမှာဝိသီစိတ်ဆုံးသွားလို့ဝဋ္ဌပနဝါရလို့ခေါ်တယ်ပြိဋ္ဌာနော်ဗါလဲဝဋ္ဌပနဝါရလို့ခေါ်တယ်အဲ့တော့သူကလည်းပဲဘုထောကဝိသီနော်ဝိသီစိတ်ဘဝင်ရပါလေဘဝင်စိတ်ဆိုတော့သူလည်းသဘောအစဉ်မတူတော့ဘဝင်ကိုခြေကြီးပြုပြီးနေရတယ်ဘာလဲသဘောအစဉ်မတူတဲ့ဘဝင်ကိုခြေစုပြုပြီးနေရတယ်။မိယာတော့တူပြီပဲလို့နော်။ဒါကြောင့်မလို့သူလည်းပဲဗာလေအာမရှိပါဘူး။နော်။အာမရှိပါဘူး။အာမရှိရင်သူလည်းပဲဗာဖြစ်ရမယ်။ဖြစ်ပါပဲဖြစ်ရပါဘူး။ဖြစ်ခါပဲဖြစ်ပါရဲ့။နော်။အဲ့ဒါလေးလိုက်ဆန်းစစ်တာပဲ။တကယ်တော့စာအုပ်ကြီးထဲမှာကြည့်နေလို့ရှိရင်တော့စာအုပ်ထဲမှာတော့ဒီလိုပုံလေးတွေဗာလေးမပါတဲ့အခါကျတော့နော်။နည်းနည်းလေးပြောရတဲ့သဘောမပေါက်ဖြစ်မှာပေါ့ဗျာ။အဲ့တော့မနောရဝဇ္ဇနဲ့ပတ်သက်လို့ကတော့မနောရဝိသီလေးရဲ့ပြင်စတော်လာလေးရပါလေပရိဒါယဝိသီလေးရဲ့ဒီစင်တို့နော်ပြတယ်အဲ့ဒီပြတဲ့ဥစ္စာလေးမှာသူ့ကိုစမ်းစစ်ချက်တစ်ခုလုပ်ကြည့်မယ်ဆိုရင်တော့အာယုန်တစ်ကိုပါလေရှင်းသွားရရှိဝိသီစိတ်အနေနဲ့ပေါ့ဒီစိတ်အနေနဲ့အာယုန်တစ်ကိုပါလေရှင်းသွားတာရဲ့မိမိနဲ့သဘောအစဉ်မတူတော့ဘောစိတ်ဆက်ဖြစ်ဖို့ညာကောင်းမှပြီးရချင်းဟာဒါတစ်ချက်ကပြိဋ္ဌာယဝိသီတည်းလေဘုရားမိမိနဲ့သဘောအစဉ်မတူတော့ဘဝင်စိတ်ဆက်ဖြစ်ဖို့ညာကောင်းမှပြီးရချင်းချာသောတာပန်ပါဏာအာရိယမခံစားနိုင်တော့ဘုရားအာမရှိဒီကတရားလေးစမ်းစစ်ချက်လေးပေါ့နော်ရတိကကြောဆိုတာဗာလဲဆိုတော့သဘောပေါက်ထားလို့ရှိရင်ဒါလေးတွေစမ်းစစ်ပြရပါပဲအာဂုံကြက်ထားလို့အစင်မပြေနော်သို့တော်လည်းအာဂုံမကြက်ထားဘူးဆိုရင်များတော့ဗာလဲဖတ်ထားများတော့ဗာလဲဖတ်ထားရမှာဖြစ်ပါတယ်တဲ့ကဲဘယ်နဲ့လဲဒီစမ်းစစ်ချက်လေးတွေသဘောကျပါပါဗျာနော်အဲ့ဒါဒီကကြောကတော့ဗာလဲဆိုတော့ခဏဖတ်နေရမယ်စာလေးဖတ်ပြီးတော့လည်းစဉ်းစားတွေးခေါ်နေရမှာစာဖြစ်ပါတယ်နော်ကဲကောင်းပြီဒါဆိုရင်ဒီသဘောတရားလေးတွေနည်းနည်းကျင့်ပြီးသွားကျင့်ပြီဗလားကျင့်ပြီပါဗျာဘုရားဆရာတော်ကြီးကတော့ကျင့်ပြီဗလားနော်သဘောပါလားနော်အဲ့ဒါအခုကျင့်ပြီနော်ကျင့်ပြီပါ
ဒီကတော့ပါလာလဲဆိုတော့ပြင်စားရဝိဇ္ဇံရဲ့မနောရဝိဇ္ဇံရဲ့ဘာလို့ကရိယာစိတ်ဖြစ်နေရတာလဲပါတယ်လေကရိယာစိတ်ဘာလို့ကရိယာစိတ်ဖြစ်နေရတာလဲဒါတော့ဘာမှသူမခက်ပါဘူးသူကဘာပဲလုပ်ကြလဲဆိုတော့သူကဇောသဘောတွေရတာဘာလဲဆိုတော့အာယုံကိုဘာလဲခံစားတာသူကတော့အာယုံကိုဘာလဲဆိုတော့အဝိဇ္ဇံဆိုတဲ့ဆင်ញင်ယုံပဲဆင်အဝိဇ္ဇံကဘာလဲဆင်ញင်ယုံပဲဆင်ញင်တယ်ဇောစိတ်မဟုတ်တဲ့ဖြစ်ဇောစိတ်ကခံစားတာဇောစိတ်ကတော့ဘာလဲအာပါတိယခံစားတယ်ခုနှစ်ကြိမ်တော့ဘယ်နှကြိမ်တော့ပြီးခံစားလဲခုနှစ်ကြိမ်တော့ပြီးတော့နော်အာပါတိယခံစားတဲ့သဘောဒီအဝိဇ္ဇံတွေကတော့ဗာလေအာယုံကိုဆင်ញင်ယုံမြတာဆင်ញင်တဲ့သဘောရှိတဲ့အတွက်ဆင်ញင်ယုံမြတာကရိယာတော့ပြုလုပ်ကာမြတာဖြစ်ပါလေကရိယာဆိုတာဗာလေပြုလုပ်ကာမြတာဖြစ်တယ်သူကလည်းဆင်ញင်ယုံမြတာဖြစ်တယ်ဆိုတော့ဘယ်စိတ်ထဲထည့်ရတာကရိယာစိတ်ထဲဖြစ်ပါလေအားနဲ့ဥပမာတူလေလို့ပြီးတော့ဒါစာထဲမှာဘာလို့ပြောရတာဘာလဲဆိုတော့ငါစာဆော့တော့ဘာလဲငါစာဆော့တော့တစ်ပင်ကြီးလီပန်းနဲ့တူကြီးကြောက်လားဒါဘာလဲဆိုဦးဇင်းတို့ဒေါသတွေမှသိတာပြောတာအသိမသိဘူးဦးဇင်းတို့တော့မှာတော့ဘာလဲဆိုတော့တရက်တို့ပိနေတို့เนาะဒါတကယ်ဒီပွင့်အပင်တွေစိုက်တယ်လေစိုက်တယ်ဆိုတော့ဒီအပင်ကဒီနေ့မှာဘာလဲဆိုတော့ပန်းလေးပဲပြတယ်အသိမသိအတိတင်အောင်မှာအဲ့ဒီကလူစားလို့မရဘူးပါလဲဆိုတော့အတိကမအောင်တဲ့အတွက်ကြောင့်မလို့ငှက်စာပဲဖြစ်တယ်ပေါ့နော်အဲ့ဒါလူစားလို့ရတော့အတိအောင်မြင်မရှိဘူးတိတိမောမောလေးတွေပဲပြီးတဲ့အခါကျတော့ငှက်လေးတွေပဲပါလဲစားသွားတယ်ဆိုတော့လူအတွက်စားလို့မရတဲ့အနေထားအသုံးမကျတဲ့သဘောဆိုတော့လီပန်းလို့ပြောတာလီပန်းပွင့်တယ်လို့ပြောတာအဲ့ဒါငှက်စာဆော့တယ်လို့ပြောတာငှက်ရဲ့အစာတော့ပဲဖြစ်တယ်ပိန်းတဲ့တရက်ဒီနေ့စပွင့်တယ်ဒါပေမဲ့ဗာလဲအောင်မြင်လူစားလို့ရအောင်ဗာလဲစီးပွင့်လာခြင်းတဘောမဟုတ်တဲ့အတွက်အဲ့ဒါဟောဗာလဲငှက်စာဆော့တော့တစ်ပင်လီပန်းနေဒီနေ့ငှက်စာဆော့ပြီလို့ဒီနေ့တော့မှပြောလို့ရှိတယ်ငှက်စာဆော့တယ်လို့ပြောလို့ရှိရင်ဒီနေ့ကစာပဲပန်းပြီးတော့ဗာလဲနောက်နှစ်ဆိုရင်တော့ပြီးတော့မှာဒီနေ့ပါလဲဆိုတော့ရှေ့ပြေးနမိတ်နေတယ်ပေါ့ဗျာနော်ပန်းပြတယ်အဲ့ဒါလီပန်းလို့အဲ့တော့ဒီအဝိဇ္ဇာနံပါတ်ဟာဝိသိစိတ်မှလည်းအစဆုံးဆိုတော့ဝိသိစိတ်အနေနဲ့စဖြစ်တော့မယ်ဆိုတဲ့အနေနဲ့သူကဗာလဲဆင်ញင်ယုံမြတာဆင်ញင်တဲ့အတွက်ကြောင့်မလို့ဥပိ္ပခါကဒီအကရိယာကလည်းကရိယာပါလေအဲ့ဒါတော့သိပြီးတော့သိထူလာပါနောက်တစ်ခါပါလဲဆိုတော့အတိတုပ္ပစိတ်အကြောင်းပြောရအောင်အတိတုပ္ပစိတ်ကျတော့သောမနတနာကိုအတိတုပ္ပစိတ်တစ်ပါးသူကျတော့ဘာဝေဒနာဖြစ်လာလဲသောမနတဝေဒနာဖြစ်လာတယ်အတိတုပ္ပစိတ်အကြောင်းပြောမယ်ကြတဲ့အခါကျတော့အတိတုပ္ပဆိုတဲ့အခါကျတော့ဦးဇင်းတို့ကဒါလို့အတိတုပ္ပကျတော့သောမနတဖြစ်ရလဲဆိုတော့ပြုံးနေရရဲဆိုရင်တော့ဘာဝေဒနာပဲဖြစ်ရတော့ပြုံးရရဲဆိုမှတော့ဘာဝေဒနာပဲဖြစ်ရတော့သောမနတပဲဘာလို့အတိတုပ္ပစိတ်လို့ခေါ်ပါတယ်လေဆိုရင်တော့ဘုရားကျမ်းစာတို့အားမယုံရင်တော့တိမ်မွေသောအာယုန်တို့၌ပြုံးသောအချင်းရာများအကြောင်းဖြစ်သောကရိယာအာဟိမနောဝိညာဏတ္တသောမနတဘာဝစိတ်ကိုအတိတုပ္ပခေါ်ပါသည်ဒီစိတ်ကဘယ်လိုတဏ္ဍာမှာဖြစ်တိမ်မွေတယ်ယုံကြည်ခြင်းအရာများအကြောင်းဖြစ်တယ်ကရိယာစိတ်ဖြစ်တယ်အာဟိစိတ်ဖြစ်တယ်သက္ကဝိညာဏတ္တသောတာဝိညာဏတ္တခန္ဓာဝိညာဏဇေဝဝိညာဏကာယဝိညာဏတ္တမနောဝိညာဏတ္တမနောဝိညာဏတ္တဆိုမနောဝိညာဏတ္တထဲမှာပါတယ်ဒါတွေကိုလျှောက်ပြီးရေးထားတာပေါ့ဗျာသောမနတသာကိုစိတ်ကိုဘာလို့ခေါ်လဲအတိတုပ္ပစိတ်ကိုခေါ်ပါတယ်ဒါရေးထားတာသူ့အတိုင်းမှာပဲသူကတော့ဘာမှသူရှင်းပြနေတယ်လည်းပြောသူကြတာလေးကအတိတုပ္ပစိတ်တည်တဲ့ဘုရားယန္တာတို့ဤပြုံးမြဲစိတ်ဖြစ်လေဘာလို့အသောကနာစိတ်ထဲမှာပါဝင်နေရတာလဲနော်ဒါလေးကနည်းနည်းလေးမေးစရာပေါ့ဗျာ
Jaya nara sana ma biung ya si cedele biore atau mana mati dari si dia malah pan dia sudah kata kalau boleh so atau mana kan mati dari yunya dari biore yunya lu orang mau bude tin dari aloba adoda sare hiki ni mesin ni dua jam atau mana si dia malah tin dari hiki ni mesin dua mati dari aloba sare hiki ni mesin bu tin dari aloba sare hiki ni mesin ni dua jam malu atau benar ya bawa Negara balik, jumnya mending dulu loh mau bawa. Tidak hindi na balik, dua ini malu jangan lagi lah, nara jangan bila lagi lah roh ya. Abis mati kajot ini, nara sini dua lagi sahaja, no balik. Nara komplain ni balik, namanya ludah, no komplain ni namanya ludah me. Era we show đi rồi phi đẹp này na có bị nó bà đây là chiếu nhai gì màu bà đấy alo bà rồi đó em mà tin đề rồi hay nhà đi mà xin gì là tin đề rồi rồi là cái lúc này là thế mình có tin đề rồi hay nhà đi mà xin gì là bà đấy bà này alo nó gì đấy bà này ra bà đã tu gì Nanti ada yonya lu lah. Mana mesin lu? Yonya nhìn chồng được đó là bố tu đa thì nên thêm ra là bảo đẹp bài không bỏ. Yonya lấy miêu xịt, yonya nhìn mình làm miêu xịt là chồng miêu xịt. Tí trả, nhất sĩ lý không dùng lý gì, nhất sĩ lý không dùng lý đó.ถ้าtí trả là quá lý bố dùng tâm thương. Để chú cho là ta nhìn li về chỗ đấy, ta đi vào đấy, nhìn về chỗ đấy. Chú cho là vào đấy, và khâu này u khâu này lộ gì, nè, và khâu này u khâu này lộ gì, thì chú cho là về, nhớ gì thì thuê gì, nè là vào đấy, nhớ gì thì thuê gì, chú cho là gồ lông lông nhà mi rồi vào đấy gì, anh em biết rồi. Tin này cả đó, nhất sĩ lý phong dùng đó lý bồi dùng nhà là tự đi ấy gì, tự nhà đi ấy gì, tự nhà đi là lao về gì, tông lý ra là vào đây tự lại, na là nhà lấy mấy nhà vào đây, nhà lấy mấy nhà này, na lấy tự đi là lao gì, ngã này cháu ra rồi, nhớ gì thì thôi ông gì đó, để cô luôn luôn nhà mi rồi gì ra đi phá ra đây. Tu yếu mà đi gì này, đó cũng phải để bà, đấy, lu gì đây này, đừng có nói nói gì, Apadia, bên thế bà rồi. Ada balai biung ye xong rồi tu đi làm tới yêu ya bây giờ này anh ra là giờ bài không còn nữa. Ada nhớ sao bây giờ biung gì balai về bỏ. Balai về bỏ đi. Balai này bắt được rồi. Nhớ chi rồi thôi. Nhớ chi rồi thôi anh nhớ sao bây giờ về đấy được đi. Nhớ sao bây giờ xin nó mà chọn. Cho nên thằng này nó cái chọn mình nhớ sao bây giờ về đấy rồi balai đi. Chú đó giờ cũng chỉ rồi bỏ rồi nhớ sao bây giờ về đấy đi. Era đó, bùi đa đi này ra, ấy là ở trên đâu bà này, bé xây bí đoan đi lên xuống xí, ai xây đó bí đoan, ai xây bí đoan này cả mà ở trên đó, ai xây này, bà này đó, aku tu xây bùi nhà bao thâu lu xí, bà xây được coi, đó bạn xây được coi ai, aku tu này ai Ale aku tu ne ahi aku tu ne ahi ku seni ne sesi ne bawa yang belau lagi so era bahasa lu iya atau mana sih lu iya nada ka atau mana sih lu iya sisa tu aman sih no kama tu mana sih ne seli baye
Rupavasara se samavaye, Avivavasara se sanabaye, Bhagaudara se shivaye. Arari ujaro dobana lu yochine. Arari ubale dobana lu yochine. Kama dobana se gan nasaliba, rupa se gan sanava, arupa se gan sanava, Bhagaudara se gan shiva. Aku tu nak hidup atau mana biar janariya atau mana. Kalau sorak kata मैं बहु ada ali ciri sorak kata, ना बालू sorak kata, belum sorak kata lesuin. Aku tu bi miara kudu sepiak bala, kudu apa nama bala. Kama dona ada mama, aku tu sesiapa, ibu sesiapa, Maria sesiapa. Aku tu bi kudu ipiak bala, balu air seku biaya lagi. Dilu megon lah. Nah dilu megon lah ada kajar urusan mana, dali ni ciri biar. Kali ni cipta belum biar le, sini yang biar tu bawa. Aku tu ne ahiku dua biro atau benar lu, kocilu, canari lu, dua benar lu, tempat cilu. Benar le, kali cipta biar le. Nah aku tu biar, aku tu sebiro jual bar, aku tu ne, aku tu senjata betul na. Tapi lu era boleh, lu macam mana ni? Aku tu biar kabalu ahisi ku biar le, lu biar. Aku tu ne air dua biro, atau mana usul lu tempat cine, canari lu, orang lu tempat cine. Dah jauh lu, aku tu bi bau biora, air itu biora, biar lu piwa dia. Kalau dia sari uci biro, lain dia ni piwa, boleh? Lain piwa, lain dia piwa. Kau lain. Jadi dia lu lah. Ada apa? Aku tu saya bima, aku tu saya kumpiah, betul? Hei saya kumpiah apa ni? Apa na? Aku tu ni air tu bami dah, aku ni air tu kau osu tu kau kucing, cina ni tu, orang nak osu tu kau kucing nah, ada lihat, alu, lagi orang ni piau apa dia? Saudara macam apa lu ina dali le jina ma na saudara ma ina lu si ara saudara ma lai ka bi dei be ya do na ma paw bu phit ni ara ne ne khet da bo ya ara jaw di ka jaw ba yi ma la ma ti bu phit twa na ara bel na ma shi de le 30နဲ့39မှာပြထားပါတယ်တဲ့ဗါတယ်လေအောက်တဲ့ဆက်နှစ်ပါးဒီအပြည့်ရှိတော့ဘောပါဟိဘောပါဟိတို့ရှိရှင်နေဒီတဲ့ဘောကြောင့်ဘောနာမီအိုင်တဲ့ရှိပါဒီရှိတော့ပါမရှိတဲ့ဘောတော့အလောဘအမောဟိတို့နေတာရှင်ဟောရှင်ပဲရှိတော့ကြောင့်အလောနာမီအဲ့ဒါနဲ့မဆိုင်သေးဘူးသင်ပြောတဲ့မိကုံကအဲ့ဒါမဟုတ်သေးဘူးဒီဘက်မှာကြည့်ရမယ်အာဟိစိတ်အစမှာကြည့်ရမယ်ဘာလို့အကုသိုလ်စိတ်ပြီးဟိစိတ်ကိုဆိုရတယ်လဲဆိုတော့လေဟမ်29မှာလားရှင်မောရှင်မေတာလေးစိတ်ရှိတော့ကြောင့်အာဟိစိတ်အာတောမနာစိတ်ချင်းတူတော့ကြောင့်အကုသိုလ်နာ၌အာဟိစိတ်ကိုပြပါသည်အဲနားဘာကြည့်တူတော့ဆိုတာအတောမနာစိတ်ချင်းတူတော့ကြောင့်အခုတို့ဤနောက်တိုင်းအိုင်စိတ်ကြောင့်အသောမနာစိတ်ချင်းတူသောကြောင့်နောက်တစ်ခုကရှိဦးမယ်ဗျာဟမ်19မှာ19မှာလား19မှာရှိနေလား19မှာစာမျက်နှာ19မှာဟုတ်လားဟုတ်ပြီ19မှာကြီးစာမျက်နှာ19မှာအကုသိုလ်စိတ်အာယစိတ်တို့ကိုရှေးဥစွာပါလဲဆိုရခြင်းတဲ့ဟုတ်လားအကုသိုလ်ကိုရှေ့ထားမဆိုပဲကုသိုလ်ကိုပါလေရှေ့ထားမဆိုပဲအကုသိုလ်ကိုရှေ့ဆုံး၌ထားပြီးဆိုရခြင်းမှာအကုသိုလ်စိတ်အာယစိတ်အတောပနာစိတ်ရှေးဥစွာပြပြီး၎င်းအကုသိုလ်အာရိမကျင့်တော်စိတ်ကိုတောပနာစိတ်၎င်းပေါ်စေလို၍အကုသိုလ်အာယစိတ်ကိုရှေးဥစွာဆုံးပါသည်နားရဒါလေးဒီဥ
ဥစားလေးကြည့်ပြီးတော့ဖြေလိုက်မရပါဘူး။ရပါတယ်။ဘာလို့အကုသိုလ်ရှိတာကုသိုလ်ရှိတာဆိုတော့ကုသိုလ်ကကောင်းတာကုသိုလ်ရှိတာဆိုတော့ဘာလို့အကုသိုလ်ရှိတာဆိုတာလေအကုသိုလ်ပြီးတော့ဘာလို့အာရိစိတ်ကိုပါလဲညနေရတာလေဆိုတော့သူတို့ကပါလဲအာသောမနာစိတ်ချင်းတူလို့တွဲချင်းတူရဲ့ကျန်တာလေးကိုသောမနာစိတ်လို့တွဲချင်းတူရဲ့ဘယ်နဲ့လဲโอเคရလားโอเคပါဗျာနည်းဟုတ်ပြီနော်အေးကဲဒါဆိုလို့ရှိရင်တော့ဒီနေ့ဒီမှာပဲရပ်ထားလိုက်ရအောင်နောက်တစ်ပတ်ဒီတော့ဗာလဲဆိုတော့နောက်တစ်ပတ်ဒီတော့အချိန်နောက်မကြပါဘူးပေါ့စွန်းသားရည်သူလေးလည်းလိုက်ပြီးတော့